ဒါပေမဲ့ခင်ဤမောင်မောင်ခေါ်တန်သည်သူ့ရင်ကိုအထူးနှစ်သိမ့်စေသည်ခင်ဘာလုပ်မလို့လဲမောင်မောင်ကိုဘသူမှမဖိတ်ဘူးလားမောင်မောင်တငယ်ချင်းတွေနဲ့မောင်မောင်အားလက်ချိန်မှာလဲပါလာရင်ခင်ခင်လက်စကားကိုမောင်မောင်ကနားမလဲပေခင်ဒီသူ့ကိုအပားတို့ပင်မကက်စီခြင်းပေးပြီလောခင်ဒီသူ့အပေါ်စိတ်ကုန်ခံနေလေသလားသူတကမိန်းမများမှာလုပ်ငန်း၊ကိုင်ငန်းကိစ္စပြည်လင်ကြောက်ကြလို့သူအပါမှာမခွာစီလို၍စူးစားပန်းစားတက်သမျှကျိုးမျိုးစုံအကုန်ထုံး၍ချီရရှာသည်အားလုံးပဲမင်္ဂလာပါရှင်ယနေ့ဖတ်ပြသွားမယ့်ဇာတ်လမ်းလေးကတော့စာရေးသူဆရာမကြီးခင်းနင်းယူရေးသားထားတဲ့မဟာတာကြီးဆိုတဲ့ဇာတ်လမ်းလေးရဲ့အပိုင်း၃ပဲဖြစ်ပါတယ်နာတော်တာဆင်းမေးကြပါအောင်ရှင်မဟာတာကီအပိုင်း3ဒေါ်ရွှေဖော့တမီးများမှာအမေရိကန်ဆက်ဖြစ်သည့်အပြင်ဒေါ်ရွှေဖော့ကိုယ်တိုင်ကလုံးကြီးပေါက်လာဖြစ်၍ကာပြာကျော်ချော်လာသည်ရိုဇီသည်အကြီးဖြစ်၍အီမီကအငယ်ဖြစ်သည်ရိုဇီသည်အနေငယ်ဝါသောကြောင့်ဒေါ်ရွှေဖော့လှာနီးမျိုးလှကအီမီကမူတွတ်တွတ်မြင့်မြင့်ကြီးနှင့်အနောက်တိုင်းသူအလှမျိုးဖြစ်လေသည်အလတ်ချိန်များတွင်ယခင်ကခင်ခင်လေးနှင့်တန်နစ်အတူအိမ်တွင်ရိုက်ကြသည်တက္ကသိုလ်ရေကူးအသင်းသို့အတူသွားကြသည်ယခုတလောမှာမူအမေရိကန်မိတ်ဆွေတချို့နှင့်အဆက်အသွယ်ပြတ်မြီဆိုး၍ဒေါ်ရွှေဖော့ညွှန်ကြားချက်အရာနောက်ဆောင်ပေါက်တွင်ရိုစီနှင့်အီမီသည်မစ္စတာမက်ဒေါ်နယ်ရို့အိမ်သို့သွားရောက်၍ညနေတိုင်းတန်နစ်ရိုက်ကြရမည်ဖြစ်လေသည်ညနေဆောင်တွင်မဟာတာကီအိမ်သစ်သည်အေဂျင်၍လှပ၏ခင်ခင်လက်သည်သူတယောက်တည်းလိုပင်ပန်းမင်များနှင့်အားလက်ချိန်ကိုဖြုံးတိတတ်သူဖြစ်လေသည်ဥအောင်ဗလာကစောင်းနှင့်အချိန်ကုန်၍ဒေါ်ရီးပုံကရှိသမျှအစုံများကိုဆက်နှင့်မချုပ်လက်နှင့်ချုပ်သူသည်ညနေဆောင်မှပင်ခြံတွင်းမှဆင်း၍အညောင်းပြေလမ်းလျှောက်ကြ၏စောင်းပေါက်သို့ရောက်လျင်ခင်ခင်လက်နှင့်မာလီတို့မိုးနှောင်ကပြိုးထားသောပန်းများခြံထဲတွင်ပွင့်ကြပြီဖြစ်၍ပန်းခြံလေးသည်အတော်မင်းလှလေသည်ဟေ့ဟေ့ညီဆွေးဆိုတာဒီလိုမထည့်ရဘူးဟောဒီလိုထည့်ရတယ်ကိုကိုအောင်ရဲ့ကြည့်ပါဦးညီဆွေးထည့်ပုံကရေလောင်းရင်အကုန်ကုန်ရောပေါ့အတော်မင်းကျဲတော့ဒေါ်ရွှေဖော့အတန်းသည်တစ်ချက်လုံးကိုပင်လွှမ်းမတက်အတန်ထွက်လာ၍နောက်ဖေးဘက်ဂေါ်ဘီအခင်းများအနီးရှိခင်ခင်လက်ပင်အိမ်ရှိစီသို့မျှော်ကြည့်မိ၏မာလီမှာသူတို့သခင်မထံမှာမကြဘူးတော့လေတံမျိုးဖြစ်၍တအံတော်ငေးဆိုင်နားထောင်နေ၏အဲ့အဲ့ပေါင်းတင်တာလေဒီလိုမတင်ရဘူးဟောဒီလိုနှုတ်ရတယ်အမလီလောက်ကြပါအုံးနားလိုက်တာခင်ခင်လက်သည်အတန်လာရသူ့ကိုပြေးသွား၏မြက်တဖုံမှာစင်ငုံမြက်ဖြန်တူသည်ဒေါ်ရွှေဖော်ကတအားနှုတ်လိုက်ရမြက်မပါပဲလူဖင်ထိုင်ရဲ့လဲကျသွား၏လက်မှာမြတ်သွားဟန်တူသည်ဦးကြီးအောင်ဗလာကလက်ကိုအသာအယာနှိပ်ပိနေသည်ကုကူအောင်ရဲ့ခင်ခင်လက်ကဒီလိုပဲခြံကိုပြစ်ထားတာပဲလားမာလီယာဘာမှမလုပ်တတ်ဘူးဖို့ရောအမေရိကကပန်းခြံကလေးနှိမ့်ကလောက်ကျဲတဲ့ပိုးစာကင်းကနောက်ဖေးဘက်မှာပန်းလာလေးတွေကအိတ်ရှိမှာဆိုက်ရတယ်ဒါလင်ကမာလီနှစ်ယောက်တောင်ပေးထားတော့ဖို့ကတစ်ပင်ဆိုင်နီးပြိုနီးဖို့အားလုံးတက်တာပေါ့ဖို့အားလုံးနားလေတယ်เอกเวဒီမှာသူ့နီနဲ့သူပေါ့ဘလို့ပဲဆိုင်ဆိုင်ပန်းတွေပွင့်ဖို့အရေးကြီးတာပဲလာလာဟိုကလမဲပန်းယုံနာသွားထိုင်ရအောင်ပန်းချင်မှာဟိုဘက်နာပွင့်နေတာတိတ်လာတာပဲဦးအောင်မလားကညီမဖြစ်သူလက်ကိုကိုင်းကချော့ခေါ်သွားရင်မာလီဒီသူ့ကိုဘာမှမတက်ဘူးပြောသွားတော့လေနင်းနေအခန့်ရခက်ဟန်နေဒေါ်ရွှေဖော့ကိုစိုက်ကြည့်နေသည်စင်စင်မာလီမောင်ပြုံးမှာထိုးအိမ်တို့ခင်ခင်လက်ပြောင်းလာကလေးကပါလာသူနှစ်ကြာလူဟောင်းတယောက်ဖြစ်လေသည်သူတခင်မသည်သူ့အလုပ်လုပ်သည်ကိုမကျေနပ်သောအခါရှိ၏ခင်ခင်လက်သည်စိတ်လဲဆိုးရဲ၏သို့သောရှင်ဘာမှမလုပ်တတ်ဘူးဟူ၍တော့ဘရောမှတိုက်ရိုက်မဆို၏ဟောမင်းတို့ဘယ်ကလာကြလဲဟိကလေးမနှစ်ယောက်မှာခြံဝင်းထဲသို့ဝင်လာကြ၏ဒေါ်ရွှေဖော်ကစီး၍နှုတ်ဆက်လိုက်သည်
ကလေးမနှစ်ယောက်သည်တန်းနှင်းစရာရန်ခင်ခင်လေးစီလာကြသူများဖြစ်သည်မောင်ဖြိုးမှာသူစီမှာစကားပြောင်းသွားပြီးဖြစ်၍စိတ်ရည်လက်ဤမျက်များကိုဆက်၍ပေါင်းတင်တော်သည်စိတ်မေလိမ္မော်ရင်နှစ်ခွက်ယူခဲ့ဟိမောင်ဖြိုးဤစိတ်မေကိုပြောလိုက်ပါဒေါ်ရှိဖို့အတန်းကြောင့်မောင်ဖြိုးကအိမ်နောက်ဖေးသို့ပြေးသွားရ၏ကလေးမနှစ်ယောက်မှာဒေါ်ရှိဖို့ရှိရှိခုံနယ်လေးပေါ်တွင်ဝင်ထိုင်လိုက်၏အေးကွယ်ထိုင်ကြအောင်မင်းနာမည်ကဘသူတဲ့တော့စိတ်ကောလေးကပဲလားဟုတ်ပါရဲ့တောင်းတောင်းနုပါတယောက်ကရောကျမကအေးပါဩနာမည်လေးတွေကလှလိုက်တာကွယ်ဒီနေ့ကြောင်းအားတော့ခင်ခင်လေးလေးအင်မီရိုနဲ့အတူဈေးလိုက်သွားတယ်ပြန်ချိန်နောက်ကျလိုက်တာခုပဲရောက်မှာပါပဲလိမ္မော်ရီတောင်းရင်စောင့်ကြတာပေါ့ဒီလိုဖွဲ့မစ္စတာစတီဗင်တို့ရှေးဘက်ထဲမှာနယူးယောက်ကိုပြန်သွားမယ်သူတို့နဲ့အတူမြန်မာပြည့်ချိတ်တမိန်နဲ့ပဋိင္ထီးကိုလက်ဆောင်ဝယ်ပေးလိုက်ခြင်းလို့ဒီလက်ဆောင်တွေကမစ္စတီဗင်တို့လည်းပါရယ်ပြီးတော့အန်ဒီဖော့ရဲ့သမီးကြီးရိုဇီနဲ့ဆက်ဆက်ထားတဲ့တောမတ်စ်ကင်ဟော့ရဲ့အဖွားကိုလည်းလက်ဆောင်ပေးခြင်းလို့တငယ်မာလေးနှစ်ယောက်တီခေါင်းတငိမ့်ငိမ့်နဲ့နားထောင်နေကြ၏ဥအောင်ဗလာကတော့ညီမလို့သူစကားပြောနေဟန်ကိုဆိုရင်မခင်ပြက်လာတယ်လို့ကြည်နေမိ၏တောမတ်ရဲ့အဖွားဖဖွားမယ်ရီကအရှိတိုင်းကပစ္စည်းတွေဆိုသူကိုယ်တိုင်လဲဝယ်တယ်မြူဇီယံလေးလိုအိမ်မာလဲစူးစမ်းထားရင်ဟိုမိုးကုတ်ကကြောင်စိန်ဗရမညာညောင်းကယွန်းတယ်ရှမ်းလွယ်အိတ်ကချင်အိညီဘီလက်ကပလဲဂျပန်ကပလဲတရုတ်ပြည်ကကြောင်စိန်နဲ့လှုပ်တဲ့မိုးမခပင်အိန္ဒိယကဆန်နကူးနဲ့လှုပ်တဲ့စင်စွဲရုပ်လေးတွေထိုင်းကငွေတယ်လေးတွေဆိုတာလဲမပြောနေတော့တီရိလင်ကကစင်စွယ်နဲ့ထုထားတဲ့လက်ဖက်ပင်လေးကကြွရွာနေတာပဲသူကမှဆိုလဲဒီနေ့ပါတီကိုမြမဟန်နဲ့တက်မယ်ဆိုမြမဗရံများတစင်စာမြမချိတ်ထမိန်နဲ့အကျဝစ်တာပဲဂျပန်ဟန်နဲ့နောက်နေ့တက်မယ်ဆိုလဲဂျပန်ပလဲတစင်စာဂျပန်မလိုဝစ်ပြီးသွားတာပဲသူမှဆိုတာလေလက်ဝတ်လက်စားကြီးတစင်စာလှုပ်လှုပ်ထားတာမနေဘူးဗရမညာနီလာအိန္ဒနီလာကြောက်စိန်ပလဲစိန်တော်မတစုံကရွှေနဲ့ကွင်းထားတာတစုံကပလက်တီနမ်နဲ့လှုပ်ထားတာခလေးမများသည်နားထောင်ရင်အကောင်၆လာ၍လိမ္မော်ရီကိုတောက်ကြ၏ဥအောင်ဗလာကလည်းသူညီမစကားစဉ်ကိုခဏလေးရနာစီခြင်းသည်အဘေကြောင့်ဆိုသောဤတငယ်မလေးနှစ်ယောက်မှာဖဖမေရီဆိုသူကိုတခါမှလည်းမသိဘူးပါမန်ညမန်မသိဒလောက်စိမ့်သူများကိုဒလောက်မပြောတင်သည်ဟုထင်၏ဒေါ်ရှိဖော့ကမျက်ခုံးကိုချီကလက်ညှိုးထောင်း၍အတန်ကိုတိုးတလဲမြင့်တလဲပြောနေသည်မှာတစ်ချံလုံးလိုလိုကြားနေရ၏ကားဆိုတာလေဖဖမေရီကသူ့ဝင့်မဲ့အဝင့်နဲ့အယောင်တူကားရောင်ကိုမှစီးတာဖဖရုပ်ဟာတိတ်ကျက်တည်းရှိတာပဲအန်နီဖော့ရိုရိုဇီရိုဆိုတာလေတိတ်ချစ်တာပဲရိုစီနဲ့သူ့မြေတောမတ်စ်နဲ့စိစက်ထားတာတောမတ်စ်နဲ့လက်ထပ်ပြင်းရင်ရိုစီကိုစိတ်တစင်စာနီလာတစင်စာကာတစီညူးဟေမင်မှာအိမ်တလုံးလဲလက်ဖွဲ့မယ်တဲ့ဒီမြမာပြီးပြန်လာတော့မယ်လို့နှုတ်ဆက်တော့ဖဖမယ်ရီကမျက်ရည်ကျသေးတယ်ဖဖမယ်ရီတို့ကဆိုရင်ညူးဟေမင်ဇာတိပေါ့ခိုးကမီလီယနာတထေးကြီးဘလင်ဒေကင်ဟော့ဆိုတာကြားမှုမှာပေါ့အဲ့ဒါရဲ့တမီအမွေကလည်းစက်ခံထားရတော့ချမ်းသာလိုက်ကြတာပါဆိုတာမပြောနဲ့တောမတ်စ်ကအဲ့ဒီမှာဖဖမေရီဆုံးရင်အမွေဆက်ခံရမှာသူ့မှာညီမလေးတွေတော့ရှိရဲ့ဒါပေမဲ့သူတို့ကတင်းတန်းစာရေးခွင့်ရှိရမို့လားကွယ်ဒီတော့တောမတ်စ်တယောက်တည်းရေးခဲ့ရင်တောမတ်စ်အားလုံးရမှာဖဖမေရီကရိုဇီကိုချင်လွန်းလို့တောမတ်စ်ကိုပြောထားရင်ရိုဇီကိုသာလက်ထပ်ရင်အမွေအားလုံးရမယ်ပေါ့တောမတ်စ်ကလေတကယ်မြတ်တာစင်နဲ့ရိုဇီကိုချစ်တာပဲကွယ်တငယ်လေးကရိုးလေးရိုးတယ်ညူဟေမင်မဟေးမိသားတို့ဘယ်တော့ရောက်နေလဲခင်ခင်လေးမခြံဝါကပင်ကုန်းအောင်လိုက်ကပြေးဝင်လာ၏ဖယားဖယားခင်ခင်လေးလာပြီလို့တောင်းတောင်းနူနေအေးလို့မခင်ခင်လေးကိုအလွန်မင်းကျေးဇူးတင်သွားကြသည်ခင်ခင်လေးသာအချိန်မီရောက်မလာပါကဒေါ်ရွှေဖော်ဤဖဖမယ်ရီအကြောင်းကိုမိမိတို့ကာလမီများအကြာနားထောင်ရမည်မသိစေသူတို့ဒီအိမ်ကြီးမှာမဆောင်နိုင်ဂမန်ကရံမီခင်ခင်လေးပြေးလာရသူထပြေးလာကြလေ၏ယူရိုရောက်နေရကြာပြီလားယင်ခင်ခင်လေးက
Tru lem yago sway we pen yu lai yi. La kwe, ain ne wu mimyan wi ya a. Tang tang nu di, ain ne do a ti mi yu yi. A pin wi rosi ro ni ma ma, tru ma mi ni, saka byo ten yi za di. Ega, e so di a die, eke galatai morin kwe le lai yi. E, papsi lu le, kinkin liga so yin zwa mi lai yi. Europa da dennis yang ni kwa, e ro na lai yu me. Yuro di e da, zang le cha rong dik shi yin e ga gang mu re da. Kinkin li, shu gu ro anna ba e kwa, shu ye en di ji ga sing yip hu gong lai da. Ku ne, da patma zong dui da ve, patma da ka ne len na ve. Pa me le mti wu, pa pa me ri a zang ne ha, jo lai da. Dik e ve, tang tang nu ma, e za ga a song ni, wen lin du bi bi hi ye ro di. Tu da nge zin di, na me ni la ao, e du di. Shekhu ka mi miya na bu dwa di ma di, yong mani na ime pwen bio ro di. Tango le, zang ma gu zai de sing wun zare zang su sui ni pa re gwa. De yao de bian, ku ha ga yu en di po ga yi ba mung wen mu. Ke ke, gu tao ma ma re gwa yi ya. Ma yai nai no le, miya ke mo ga ni ji bo gwa. Ma ma le le di ni wun yai me, ki ni ru a cik ta me sha ni ya ne, cik nao dwa ra. E a cik ta me ni sa da bo. Rosie ne si zhe thai bedu su la a. E ra ne po pa mi yi ya. Do ba ro mi tao ya ngā si shu lu ba. E e ga o hi bje lai do di. Turu dennis yai ni zin. Ta mi tong ya pi leim bjin sin vi. La no se yi. Do shi po di da mi miya lu bi. Se bing u pye yi ma mao gali lo ta di. Bra si ya te chun chun ni mi. Ta mi ngā le ka di yao dennis sui wi ta yi. Ko mi ngu si ta yi. Wichi bawa gu zong cha ra di. Drilly po chi ya ra, li zai zho lu ma ti ya wu, ta mi yu lu be. Bu ga yed lu mo du lu ni, ta yo do do raka gu kai nga bio la yi. Do shi po ga ro, a ti bio di ti yi, a do do bo za yi dwa di. Ki ki la yi, Mr. Steven o ingu di pi si yi da bu la yu me. Hu ma di na le pi ta yi, ta mi sa ma sa ne ro. Ho ke. Do ga yu dwa me. Tami tong yao ka shi ya to twa twa za di. Ala bian ya nai turu ami. Do ma ma ni matu tikha shi bong jin matu di go ro kin kin lai yo. Kin kin li ba do shi po gu ji yin ma cha cha lai mi di. Ame no, siang kong shi yaku do shi po ru piang la do. Ni miu ma ma ingu ba ne me ma bi ma ta bi. A chang di du gan go gong ni, nya ya gong a sa du ga da. Da ching a gan go gong ni, zo zo ti cha ke do. Maha da gi in di ma shui zu nyo zu ro di. Yi ni miu ma ma in rin si ni da zang di da ro di. Ni miu ma ma po, maha da gi hu do na me go long long mi da lao bin pin ni yi. Tuku go bin, ba zang ni miu da yue ko ni da man go tuku rai nga ma di bi. Tu pe u la bo gu le, nya ya gong rin si da du ro ga, ni miu u la bo hu ko za yi. Pe pe, Ta ru gu ba lu ni miu lu na me shi ma da bi da chu lu ri ga ko za ra le. Da ka de yen, sa ga song mi li yin no pi pi gu mi ji mi yi. Di ba u gua, pi pi ga ro ta miu ri de mi sa su jima wu. Ni miu we pi pi, da ru we pi pi, gu lu ma gu sa ya ra. E, da bi me, anya ye si ga du ru li za jin in ma de yu yu da da li za ra ma ho la. Pi pi ga du ru ye li za mu gu ki yu ma sa do ma lu ba wu. Da bi me da ye. Yine ma ve ta, ko lo go yu yu da da cho cho go go lo ya ma. Ni miu su re gong jang jwa ya ni ro go, batu tamen la jwi ma lai lu. Pepe biyo zaga ma le, jo jang ting yo yu ni miu jang gu, ma ma nga sa yu ma song zay no vi. Do do, ken ken la go bo zin ka ga ro, ma ha da gi hu do ten sha mu ga sa ge di su li ma ma vi. Ko da di di ga ken ken la do ni ma jang be ye, La zu le yin miye ta sa chen te so yu nya ya gong gu yao la yi. Xiao la rai le duru ing gu wen wa yi. Do ma ma ni u la bo ru ma, ki min du miya pi di. Du le yang gong zang nguyen ni du pi di. Do do, zang beng ye duin du ga ka so so bian yi. Ken ken la ga mu a gu pi du, chun nu u si tu si gu lo bi ma, jian la zang ya du miya pi di. Gu da di yi, xiao bian mi la. Xiao la su, Di ni ya ta ma maha da gi in ni ga tun nu uro ma na ma da tai bian la za ling me. Ko da di ga da bin pyo twa yi. I da rin ji du min da mi mya go tu ga ji jin ni.
张北爷跟我公端来肉嘞，看看鸡肉卤足够没多个呀。阿哥皮都穿弄内搭，自家里扒里表变拉个呀的。古穿弄嘛啥样呢？跟啥油嘎甩干的都撇完，这个多人啥定义？油嘎个过年也都撇来的。头前阿妈妈妈，这个多都没要得完。虽然阿诺你家看看鸡肉你妈个看哪样追来呀伊？都家来门里嘛？我记着，这家过来做人，过大的一趟过不大嘛，对呀的。一趟才比较远，阿土看嘛，看看鸡肉嘛，那么重要，先拿家的。那么今年嘞，鸡老些呀，看看鸡代表呢来来嘛，阿土叫先拿的。不论在这个那边，都来人改为先拿的。不不龙嘛，就门的里龙鸡一年要买个，你妈你要深度观察的。为你到大庙嘛，龙井要迎迎着，不远城里来的。那人嘛，看看自家，看看那车，不远跑的。玉龙里面家来，看看金玉龙面的，今年月满金榜也的。看看那家肉，年年满喜榜也的。看那里追上人们，那看兔兔呢，看看那的，那看爸爸里呢，看看金老多，满农业木，收入便宜。多多。都罗尼玛尼亚斯隆明丁年年我不要伊，他妈妈个都年不比皮瑞，阿妹吃呀大面老孬身边他家的，格拉多喊伢没吃家呗。妈妈的眼毛内人人们，都罗忙那么重要的一套婆大家，跟我翁伯都忙多家的，都这个都要承认，过程中嘛，这个里些有人给啥要干嘛嘞？父母变不来源，孤单人罗爱多张 American 路。拍多呀的，女伢的张北爷承认嘞，都的干啥做做呗？米也差，土也怕，看看鸡肉，尼玛的拉松呀的。都过阳光拉最多，嘴里没牙卡嘞，巴拉的。都罗一差瑞的嘴龙嘛，嘴龙哈拉咋呀？都罗里要变巴拉咋的？嘴里没牙的，看看鸡肉嘛，硬硬的的，气多不皮拉咋伊？现在麻木，看看自己阿多面机会，谁也参加讲咯，没么拉便的。看看那个咳嗽嗽讲嘛的便宜，他们啥不给啥瑞瑞嘛，好哈底下里外地给啥个啥，看看来撇撇了了留意。妈妈啊，一年半年一趟西亚的哟，难得小龙认得婆婆呢，真努米的。阿妹喏，这做的嘛，别个啥的，忽然表表演看到，这个龙这么有名，撇的。这就路瑞阿婆，别个啥的没提到嘞。妈妈看看那个吃的嘛个，这是也讲到干嘛哩？忽然听人家吃辣椒不好，妈那起来不雅啦，是卡表啥嘞？别来打，不如哈嘛哩吧嘞。都个他们啥话用烤的锅母？啥话？这就这嘛嘞？忽然看看那的，变表婆没雅呗？看看自家的表女变表婆雅伊？一趟路远，一趟多，阿婆心软，见他到对屋头嘛，小家那个嘴里没牙讲软，拉出亲妈母轻轻来的，哈哈白白热热的，看看自家奶奶他真漂亮嘛，看看那个爷爷着的，阿妈张鹏问看牙白脸，看看自家得谁白个，妈妈的看看今年牙真牙白嘞米，阿爸张说道，看看那的明明真吃亏讲喏。门口里没好多张皮椅，妈妈的看看那年夏天追呀到，才让我追呀来表演。一进七栋那屋的夏天追呀到一千个，边追前谁的在改变进入前面吧？哎，头前面的伢到高了半楼，头七栋那屋一老爷子一人的没看朝对呗。别别家边胡到一老爷伢人，伢到阿边追上一千里伢过边。别来追尾面，也没破肉皮。一哭得了，看看咱泥棚太忙的，一色色撇拉的。看的一清单位都变拉真乱，那看里爷爷八宝人帮那婆婆呢，一做没别多嘞。看汉白面的，谁来没八位龙里长地大的？看的面多阿片，这腰腿都够他一。看那大泥阿板块，说到都说你咋的亲我？忙啊，操心了吗？看的一看喽，那等于说没表那位，妈妈，看个忙忽然拄着个吃猪肉，看你咋吃，这龙婆个吃看李家军帮三位，
Mamang hu na long ta kho jin phit di. Dodo, tu na me go ga mamang phit ni bian yi. Da bi me khin yi mamang kho tan di, tu yin go a thu nit tain se di. Khin ba lo mu lo le. Mamang go bdu ma ma phai phu la. Mamang tang ngai jin rui ne mamang a le chain ma le ba la yin. Khin khin la saka go mamang ga na ma le bi. Khin di tu go a ba do bin ma kat si chin bi bi lo.Kini tu po se gong khan ni li da la. Tu raga mei ma miya ma long ngan kai ngan kai sa bhi li. Jiao cha lo du a pa ma ma kwa zi lu yu. Jo za ban za da ta miya jo miyo zong. A kong thong yu chi ya sha di. Khi nga ro xin xin piyo ya li tu go kwa thong ni di. Ma ma. Di ni galo ma li. Da win gen no ri piya ni ye. Ma ma ntua ji ba la. In ho ba ye. Ke.Khen awwe le, maungno ni ao dwaya ao. Du di, khen say bian bian mwe la bi phe we, a chu bin wan tao tao di. Khen go ya za rong a lo bin, piu piu bia bia li bako ngu bie pa la yi. Ke, khen, awwe le. O, khen ma lai ba wu. Ma maung di khen ne ma khen ne ni ao de ni ya ra ma bie mu la. Da cha, ma maung dwa zin dwaya ao lo khen bio ra. Ma maung ga te bian di amore go shu shai lai mi yi.Khen di yi khen li ma bè gu ma ma trè, pa lo yu ni ba da ni. Khen sa se jen jia lai di pi chen. Khen ma lai yin ma ma no da cha gao ma li diao yong ne tua me. Tua li, ma ma se biao wu yi chi ya we. Khen pa lo miya biao lai da ba li. Ma ma li, khen khen lem ya na li gu len ni sui yu mo ga, se se jen yi khen li ma cha ga ne le trè la ge di.Ka gu gu rai mi maung yi la ghe do li, si ka dhwa ta pshin ni da la, ma khen jin na la, wan ni ni da la, hu, dui wi mi ya bi. Si te ma mu khen ya khat do, wi na da ku gu khan za ni ya di gu ro, di yi. Yau xin yong yao li yi lem ma si ma wi, ka gu yin du bian li maung la yi. Yin rin ta mi sa gan wi, do shui po yi le cha ma ma bi di, do yi bong yi piya shi ku dan li ma song di bi.Ka gu driver si jo yu ten yi, e khan rin do du pi nyin zwa wen la di. Mao ni do e khan ne rin, khen di ben niya ma shi mi gu du sha ji yi. Khen di e khan ma ji yi a bian bai wren na rin, di yao te thai ni di. Ten ten da ni do la yang rin, khen gu a ten na mi ni ya di. Du di chen lan gu pa yu khen ya ba du ga dwa yi. Khen di la wong gu ma ji, du miya long miya di a wei shi di bian miya gu miya ji ni do le.那那嘛，老文伯都木内位，来你到明一咱们家过明年的，都得那个木娃过阿大有来人，看看我年大咋不有来人，看爸妈明一咱们家过这有的呀都白的，票根来了看的，过来等等中昂来暖意，比如妈妈因管康修家边边下来人，看把路木内来乖。妈妈哩，苦路看爸阿明也在追我，都不亚弱。看那妈妈路把他妈从追咋嘞？看我公那明也公家个，昨天那个真妙来人。哎呀，龙啊，那个嘞，苦路喂，打你那边喏。妈妈哩，这改变事情了些，看爸人破破烂烂表啥的，看的都不人，刚刚啊别跟着，吃啥到里面那个在哪在哪做纪念米？都讲我偏见做孽意。拉王明说：“乖乖，你丫头，咱们在边追丫的路，晚到晚内喊明，看见龙女一边追丫着嘞。茫茫的看见了包人，一天没来也难。走了那屋的，拉文哥边路几家人，满意，把他们从追到你家。拉文哥地路边住几家的，地路边看把边茫茫，也一张面过，都家都不丫的。一人在那里也摆动比手麻痹。”母爷爷大度，下马子肯定有啊！噶罗话漂亮，这就真是吧？哎，那到达身边再转，阿龙过来，这就真是吧？哎，阿爸你啊，生来上苗，那身边咋保险？你妈啥意思啊？今年哎，我出讲苗个，真是被大妈骗了。怎么瑞爷在那里个 ？Subscribe 了，比楼梯靠拢那个，你大背部，你大爷看，别再阿爸也行。